ဒီကလာမှာတော့ဘောနော်အရင်နဲ့တော့မတူဘောနော်အရင်မူကအရင်ဆွင်းဖြစ်တယ်ဘောနော်တက်လိုက်ကြလိုက်တက်တာထက်ကိုကြတာဘက်ကိုပို့သွားဖြစ်တဲ့အတွက်ကိုကိုကိုဟီးလင်းပြန်လုပ်ရတယ်အမ်တက်နိုင်ဆုံးဟိုဘာသာရေးမြမြလုပ်ဖြစ်တယ်ဘောနော်စိတ်ကိုတည်ငြိမ်အောင်ထားရတယ်အာဒီဘယ်လိုပြောမလဲဟိုစိတ်တည်ငြိမ်အောင်မမြင်နေဖြစ်တာများတာဘောနော်အရင်ထက်တော့အများကြီးတော့ပြောင်းလဲသွားတာအဓိကကတော့ဟိုဟာဒီအဖိုးဖွားအရင်ချစ်တဲ့သူဖြစ်တဲ့အတွက်အဖိုးတွေဖွားတွေအဓိကအဲကုညီထောက်ပံ့ပေးချင်တာပေါ့နော်ဒီထက်လည်းပို့ပြီးထောက်ပံ့ပေးချင်တယ်လာစဉ်လာတိုင်းပေါ့နော်အဲ့လိုမျိုးဟိုကဖြစ်တာပေါ့အဖိုးဘာမရှိတော့10နှစ်လောက်ရှိပြီခန္ဓာကဘာခုကိုပန်းစင်ပေးနာသူသူရဲ့လင်းနေတဲ့မောင်သူကိုဖြိုခွင်းသူကောင်းခြင်းမင်္ဂလာတွေယူဆောင်လာပေးတော့သူစိတ်ဝင်လုံးဝမရှုံးနဲ့ပြင်အမျက်ပါပေးတဲ့အာမခံစိန့်ရှေးယရနာလက်ကားဆိုင်ကြီးစိန့်အဂရီစုံစမ်းမေတ္တာရည်ကြည်ရှိနေမေယာလူအဲ့တော့ဒီနေ့ဒီကလေးတယောက်ဆွေးနေတဲ့အောက်ကဒီနေ့ကတော့နတ်ဟောက်ပေါ့နော်နတ်ဟောက်ကကြတော့ဝမ်းအမြင်ရင်းနေနေရတော့ဆိုတော့နတ်ဟောက်ကထွက်တဲ့အဲ့ကွတ်ကီးတွေပေါ့နော်မုတ်ချွတ်တွေမုတ်ချွတ်အဲ့ထောပဲမုတ်ချွတ်တွေပါအရာဟိုအမြဲဆန်းနေကြဆိုတော့လေဒီနတ်ဟောက်ကရန်ကုန်မှာကဖေးနဲ့ဘက်ကရီလေးဒီဆိုင်လာဖွင့်နေတဲ့အတွက်ကြောင့်မို့လို့အာဒီဆိုင်ဖွင့်ပွဲလေးကိုတက်ရောက်ပြီးလို့ဖိတ်ချရတဲ့အတွက်တက်ဖြစ်ချင်ပါဟုတ်ကဲ့ဟိုတိုင်းတိုက်တယ်ဆိုတော့တိုက်တဲ့အရာလေးအားကြောင့်တိုက်တယ်အရင်ကတော့လေဟိုထောပတ်လေအာ original အရသာကိုကြိုက်တယ်အခုကတော့ဒီဟိုလေ berry အရသာပေါ့နော် berry ရဲ့အဲပြီးတော့တစ်ခါလေကြာအစိမ့်စားဆိုရင် garden seed အဲအဲ့လိုအစိမ့်ဆန်နဲ့လုပ်တဲ့မုတ်ချွတ်တွေစားဖြစ်တယ်ပေါ့နော်ဟုတ်ကဲအရှင်ရေးဆိုပို့ပြီးတော့ပို့တော့အာညာဘက်ပေါ့နော်ရုပ်ရှင်ကြည့်ရဲ့အချိန်ပေါ့နော်အဲ့အချိန်ကြာရင်တထုပ်လုံးအထုပ်ကြီးတထုပ်ကုန်တယ်ဟုတ်တယ်အစားတောင်းနေတယ်ပါ။အစားတောင်းနေအစားတောင်းရနေတယ်ပါပါ။ပြီးတော့အစားကောင်းကြိုက်တဲ့တည်းမှာပါတယ်နော်။ဟုတ်။အဲ့တော့သူ့ဟိုမဟုတ်ရဲ့ထူးခြားတဲ့အရာလားဘာမှမဟုတ်ဘူး။ဟုတ်တယ်။အားလုံးအရာလားရှိ။အရာလားရှိရဆိုတာလေသူ့ရဲ့အဲ့ဒီမုတ်ကျွတ်မှာကတ်ထားတဲ့ဒီတီဟူစီရဲ့ပြီးတော့အဲ့လိုပေါ့နော် berry စီအရာတာလေးရဲ့ပေါ့နော်။ပြီးတော့အဲ့စားလိုက်လို့ရှိရင် berry ဒီအရာတာလည်းခံစားရတယ်ပြီးတော့တီဟူစီအရာတာလည်းခံစားရတယ်ပြီးတော့အဲ့ပေါ်မှာဆန်းထားတဲ့အဲ့ထောပဲအရာတာလေးလည်းခံစားရတယ်ဆိုတော့လေအဲ့လိုအရာတာသုံးမျိုးကိုတစ်ပြိုင်တည်းခံစားရတယ်လို့ဟုတ်ကဲ့အဲ့တော့ဆိုင်တော့အမှတ်ရတာဟုတ်ကဲ့ဝန်ကလည်းအရင်ကလေးကကြိုက်တဲ့အာနတ်ဟောက်ကဝန်ကဒီပေါ့နော် customer ပေါ့နော်အဲ့တော့ကြာမလို့ customer တယောက်အနေနဲ့လည်းဒီလိုမျိုး cafe shop ဖွင့်တဲ့အတွက်လည်းအရန်ဝန်တာကုန်ယူပါရယ်ဒီထက်မကဆိုင်ခွဲအများကြီးဖွင့်လည်နိုင်ပါစေလို့လည်းဆုတောင်းပေးပါရှင့်အဲ့တော့မုတ်ချွတ်လေးဆိုလို့ရှိရင်တရင်ချွတ်ဟုတ်ကဲ့ဟုတ်ဘယ်လိုလေးမြင်လဲဟုတ်တရင်ချွတ်ဆိုတော့လေမြန်မာလူမျိုးတွေကလူကြီးသူမကိုကတော့တယ်ပေါ့နော်ဆရာသမားတွေကတော့တဲ့အခါမှာအာဒီမုတ်ချွတ်လေးတွေနောက်ခုကဒီမှာဘုရားကနာကြည့်ရအောင်ပေါ့နော်ဘုရားအများစားနေကြအဲ့လိုချက်သားမြင်မုတ်လေးတွေလည်းတွေ့ရပြီးတော့မိုးချီတို့ပါတော့အဲ့လိုမျိုး snack လေးတွေလည်းရှိရပေါ့နော်အဲ့ဒါကြောင့်မို့လို့လူကြီးသူမကိုတရင်ချွတ်မှာကတော့ရင်မဖြစ်ဖြစ်အာကိုယ့်အတွက်ဒီ daily စားခြင်းနဲ့ snack လေးတွေပဲဖြစ်ဖြစ်ဒီမှာလာပြီးတော့ရွေးချက်ဝယ်ပြီးတော့သုံးဆောင်နိုင်ပါတယ်လို့ဟုတ်ကဲ့ဆိုင်တွေဆီတောင်းလေးနဲ့ပြည့်ပြည့်တူတူဟုတ်ကဲ့ငါ house ကဆိုလို့ရှိရင်ဒီပေါ့နော်ရှင်စောဖို့လမ်းမကြီးမှာပေါ့နော်ဖွင့်လင်ထားပါတယ်ဒါကြောင့်မို့လို့အာဒီနေ့စာပြီးဖွင့်လင်တာဖြစ်တဲ့အတွက်နောက်လာရောက်အားပေးပါလို့ပြီးတော့ nah house project တွေကိုလည်းအာဟိုအားပေးကြပါအောင်လို့ဒီနေ့ကနေပြီးတော့ကိုစားပြောချင်ပါတယ်ဟုတ်မင်းကျုပ်မှတ်တရားဟုတ်ထွေထူးတော့မှတ်တရားတော့မရှိပါဘူးဟုတ်ဒီကလာမှာတော့ဘောနော်အရင်အနေတော့မတူဘောနော်အရင်မူကအရင်ဆွင်းဖြစ်တယ်ဘောနော်တက်လိုက်ကြလိုက်တက်တာထက်ကိုကြတာဘက်ကိုပို့သွားဖြစ်တဲ့အတွက်ကိုကိုကိုဟီးလင်းပြန်လုပ်ရတယ်အမ်တက်နိုင်ဆုံးဟိုဘာသာရေးမြမြလုပ်ဖြစ်တယ်ဘောနော်စိတ်ကိုတည်ငြိမ်အောင်ထားရတယ်အာဒီဘယ်လိုပြောမလဲဟိုစိတ်တည်ငြိမ်အောင်မမြင်နေဖြစ်တာများတာဘောနော်အရင်ထက်တော့အများကြီးတော့ပြောင်းလဲသွားတာဒါကတော့ရင်အရင်ကလေးကဟိုဟာဒီပေါ့နော်အလှူဟိုဝါသနာပါတယ်အဲဟိုပြီးတော့ဒီညီမလှုပ်ချင်တဲ့ဟာလေးပေါ့နော်ညီမအာဒီအနုပညာလှုပ်စားပြန်လှုပ်တဲ့အချိန်မှာညီမလှုပ်ချင်တဲ့အကြောင်းလေးပေါ့နော်အဓိကကတော့ဟိုဟာဒီအဖိုးဖွားအရင်ချစ်တဲ့သူဖြစ်တဲ့အတွက်အဖိုးတွေဖွားတွေအဓိကအဲကုညီထောက်ပံ့ပေးချင်တာပေါ့နော်ဒီထက်လည်းပို့ပြီးထောက်ပံ့ပေးချင်တယ်လာစဉ်လာတိုင်းပေါ့နော်အဲ့လိုမျိုးဟိုဟာဖြစ်တာပေါ့အဖိုးဖွားမရှိတော့10နှစ်လောက်ရှိပြီ
ไม่ย้ายบ่ เนาะบ่รู้เลยสรุปโพพ่าโกมีบ้าแทบบ่ยินนี่แหละโกโกอยู่บ่เนาะพี่รอโหงงๆเลี้ยก็ได้อ่ะอภาเนี่ยดูๆไอ้ปีนีลาแก่ดาบ่เนาะชิดแท้มาอภาส่งมาတော့อายที่ไก่เนาะดีเฉยมาแล้วอภาเอาชิดเสียชินน่ะบ่เออบ่โหดิอภาเอาชิดเสียชินน่ะบ่ตรุโหลอัดตาเลี้ยพี่ซี้ไปมาบ่เนาะบ่ยอมแหละโหอ่ะดีกาอยู่เหยจ้าๆโหโพดิอภาเอากูมีบ้าอยู่ ผู้ตาราก้าวสิจินะเออตะหมายดอกขะหยอกจาตวยใส่มะก้าวผิดเลยกูโกไรก็แลกูมีบ้าเลยกูสวยมิ้วเลยกูกูบ้าเลยอะหลุผิดเสียจริงบ่